အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေအားလုံးသိထားတဲ့အတိုင်းဘာစီလိုနာရဲ့နာမည်ကျော် Superstar လေးဖြစ်တဲ့အသင်းကောင်းဆောင်ဖြစ်တဲ့ Leo Messi ကဒါကက်တလန်ကလပ်ကနေအပီးတိုင်ထွက်ခွာသွားခဲ့ပြီးတော့အသင်းပြောင်းရွှေ့သွားပြီဖြစ်ပါတယ်ဒါ Messi ကိုအားလုံးမျှော်လင့်ထားတာကဘာဆိုနာအသင်းမှာဆက်နေခြင်းပေမဲ့သူ့ရဲ့ကလပ်အသင်းကိုယ်တိုင်ကလမ်းခွဲဖို့ဆုံးဖြတ်ခဲ့တယ်အဲ့အတွက်ကြောင့်ပြီးခဲ့တဲ့ဂျာဘီကစလို့မက်ဆီရဲ့ပြည့်သက်တွေတော်တော်လေးကိုစိတ်မကောင်းဖြစ်ခဲ့ကြတယ်။ဒါပေမဲ့လည်းမက်ဆီအနေနဲ့ဘာဆိုနာကထွက်ခွာဖို့ကိုတော်တော်လေးစဉ်းစားခဲ့တယ်။သူကိုယ်တိုင်အသင်းကထွက်ခွာခြင်းတဲ့အကြောင်းတွေကိုမရှိတဲ့အတွက်အသင်းမှာဆက်နေဖို့ဘာဆိုနာဥက္ကဋ္ဌလာဘော်တာအပါဝင်တာဝန်ရှိသူတွေကို90%ထိလစာလျှော့ယူပြီးတော့သူတို့ဘက်ကဒါကန်လန်ခဲ့ပေမဲ့ဘာဆိုနာဘက်ကဘာနိုင်ဆိုင်ရာအခက်ခဲတွေကြောင့်လမ်းခွဲဖို့ဆုံးဖြတ်ခဲ့တယ်။အဲ့အတွက်ကြောင့်ဂျာဘီဒီတနင်္ဂနွေနေ့ကလှုပ်ခဲ့တဲ့ဒါသတင်းစာရှင်းလင်းပွဲမှာဆိုရင်မက်ဆီဟာတော်တော်လေးကိုစိတ်မကောင်းဖြစ်ခဲ့ပြီးငွေကျွေးခဲ့ရတယ်။အခုအချိန်မှာတော့မက်ဆီကဘာဆိုနာကနေထွက်ခွာပြီးတော့ပဲရီဆင်ဂျာမင်အသင်းကိုပြောင်းရွှေ့သွားပြီဖြစ်ပါတယ်။ဆိုတော့ PSG အသင်းကိုမပြောင်းရွှေ့မီဒါ PSG ကဒါစနေနေ့ကဆိုရင်ဘာဆိုနာရဲ့ကစားသမားကိုသူတို့အသင်းကိုရောက်မယ်ထင်ပြီးတော့Paris မြို့က PSG ပြည်သက်တွေအားလုံးလေးစိတ်မှာတွားဆောင်ခဲ့တယ်မက်ဆီလာမယ်အထူးသဖြင့်သတင်းမှမီဒီယာတွေကမက်ဆီဒါစနေဘယ်လိုပြောမလဲဒါတနင်္လာနေ့မှာတည်းက PSG ကိုဒါတယောက်ရှိလာပြီးစိတ်စစ်မှုတွေပြုလုပ်မယ်လို့ကြေညာထားတဲ့ကြောင့်ထောင်ပေါင်းများစွာသောပြည်သက်တွေလေးစိတ်မှာလာဆောင်နေတချို့ဆိုရင်မီဒီယာတွေအပါဝင်ဒါ PSG အသင်းရဲ့ Party Crunch ကွင်းမှာပါတွားဆောင်နေကြတယ်ဒါပေမဲ့ဘာဆိုနာအသင်းနဲ့ဒါထွက်ခွာပြီးတဲ့အချိန်မှာ PSG နဲ့သူတို့ကြားမှာဒါသဘောတူညီမှုတရားဝင်ရရှိထားဖို့အပိသက်စာချုပ်ချုပ်ဆိုဖို့စာရွက်စာတမ်းတွေ finalize လုပ်တာတွေအားလုံးအတွက်ဒါသူ့အနေနဲ့မသွားပြီးခဲ့ဘူးဆိုတော့အင်္ဂါနေ့မှာဘာဆိုနာအသင်းဘက်ကထူးထူးခြားခြားတနင်္လာနေ့ညမှာဘာဆိုနာအသင်းကမက်ဆီကိုကန်လန်ဖို့ပြုလုပ်ခဲ့တယ်အဲ့ဒါကဘာလဲဆိုတော့ဘာဆိုနာရဲ့ဒါဒိုကရာဖြစ်သူဘုတ်ဖွဲ့တဲ့မှာမက်ဆီကိုဒါအသင်းမှာဆက်ရှိခြင်းလို့လိုလားတဲ့သူနဲ့ဒါလာပိုတာရဲ့ဆုံးဖြတ်ချက်ကိုလိုက်နာတဲ့သူဆိုပြီးတော့နှစ်ဖွဲ့ကွဲတဲ့အခါမှာသူတို့ဘက်ကမက်ဆီကိုစာချုပ်တင်တဲ့ထပ်မံကန်လန်ခဲ့တယ်လာလီဂါကိုလည်းသူတို့ဘက်ကကန်လန်ထားပြီးတော့လာလီဂါဘက်ကလည်းโอเคစီးမြင့်တချို့ကိုပြောင်းလဲပေးမယ်လို့ပြောခဲ့တယ်ဒါပေမဲ့ပြဿနာကဘာဖြစ်လဲဆိုတော့အဓိကဒီလိုလုပ်တဲ့အချက်ကဘာဆိုနာဘက်ကဘယ်လိုပြောမလဲဒါ brand financial ဆိုတဲ့ report တစ်ခုမှာဖော်ပြထားတာကမက်ဆီကိုဘာဆိုနာကထုတ်ဖို့လက်မတွဲဖို့ဆုံးဖြတ်ပြီးတဲ့အချိန်မှာဘာဆိုနာရဲ့ဝင်ငွေ138တန်ယူရို138တန်ချက်ချင်းရော့ကျသွားတယ်အဓိကဘာလဲဆိုတော့မက်ဆီဟာဘာဆိုနာအသင်းမှာအဓိကရေးပါတဲ့ကစားမတယောက်ပြီးဒါဘယ်လိုပြောမလဲအသင်းရဲ့ရေးပါတဲ့ဗန်ဒိုင်းဆိုင်ရာဒါဝင်ငွေတွေအားလုံးကိုအဓိကရရှိအောင်စွမ်းဆောင်ပေးတဲ့သူဖြစ်တယ်ဆိုတော့အဓိက revenue ရဲ့ဒါရေတောက်မြစ်ကြီးထွက်သွားတဲ့အခါမှာဘာဆိုနာအသင်းမှာ struggle ဖြစ်တယ်နံပါတ်1အနေနဲ့ sponsorship deal တွေမှာ89တန်းထိသူတို့လျော်နေသွားတယ်နောက်တစ်ခုကကွင်းဝင်ကြီးတွေရရှိတဲ့အခါမှာ18တန်းလောက်ဒီနေ့ဒီ match day နေ့တွေမှာရမယ့်ဝင်ငွေတွေလျော်သွားတယ်နောက်တစ်ခုကတော့နောက်ဆုံးတစ်ခုကဒါ sponsorship ဒီအပြင် jersey တွေရောင်းချတဲ့ဒါ shirt jersey အပါဝင်တခြားအသုံးဆောင်တဲ့ Messi တို့အခြေခံပြုတ်ပြီးရောင်းထားတဲ့အားကစားပစ္စည်းတွေရောင်းချမှုအပါဝင်စုစုပေါင်းဆုံးရှုံးမှုက138တန်းအနည်းဆုံးရှိတယ်အိုက်ကနေစပြီးတက်မယ်ဒီကြားထဲမှာဘာဆိုနာအသင်းကထွက်ခွာပြီးကြတဲ့ကမက်ဆီရဲ့ဒါထွက်ခွာမှုကြောင့်လာလီဂါရဲ့ဘာဆိုနာအသင်းရဲ့ share တွေထိုးကြတယ်။တစ်ဖက်မှာလည်းလာလီဂါပြိုင်ပွဲကြီးရဲ့ share ထိုးကြသွားတယ်။အဲ့ဒီအတွက်ကြောင့်လာလီဂါကလည်းဘာဆိုနာကို okay မင်းတို့ခေါ်ခြင်းငါတို့ဘက်ကစီမင်းပြောင်းပေးမယ်ဆိုတဲ့သတင်းတွေထွက်ခဲ့ပြီးတော့သူတို့အသင်းရဲ့စီးပွားရေးထိလာတဲ့အခါမှာသူတို့ကိုယ်တိုင်ကချက်ချင်း response လုပ်တယ်။ဒါပေမဲ့အဲ့ချိန် too late ဖြစ်သွားပြီ။ဘာကြောင့်လဲဆိုတော့ PSG နဲ့ PSG ဥက္ကဋ္ဌနေမာအပါဝင် Mauricio Pochettino တစ်ဖက်ကအားကစား director Leonardo တို့အားလုံးဟာ Messi ရဲ့ဒီအမြန်ဆုံးဒီ over the line ဖြစ်ဖို့အသေးအတန်ကြိုးစားကြတယ်အဓိကဘာဆိုနာကိုအရန်ချစ်တဲ့မက်ဆီကြောင့်ဒီသူ့ရဲ့စိတ်ပြောင်းလဲသွားမှာကိုစိုးရိမ်ခဲ့ကြတယ်ဘာဆိုနာဘက်ကလုံးကြီးစွန့်ပစ်ဖို့လုံးကြီးလမ်းခွဲဖို့ဆုံးဖြတ်ထားပေမဲ့မက်ဆီကတန်ရောစင်ရှိသွားတဲ့ဆက်နေခဲ့ဖို့ဆုံးဖြတ်မှုကြောင့်မတော်တဆပြောင်းလဲသွားမှာကိုသူတို့အရန်မလိုလားတဲ့အတွက်အသေးအတန်လှုပ်တယ်နောက်ဆုံးမှာဘာဆိုနာအသင်းကလိတ်ဘစ်အနေနဲ့နောက်ဆုံးကတ်ပြီးတော့ကန်လန်ခဲ့ပေမဲ့မက်ဆီရဲ့ဖခင်ဖြစ်သူဟိုဂီမက်ဆီနဲ့ပါရီစိန့်ဂျာမန်ရဲ့အားကစားဒရိုက်တာအသင်းပိုင်ရှင်ဖြစ်သူနေမာနဲ့မိုရီစီယိုပိုချက်တီတို့အားလုံးရဲ့ဂျိုးပန်းမှုကြောင့် agreement ရသွားတယ်ဆိုတော့မက်ဆီကအင်္ဂါနေ့မှာပဲဘာဆိုနာဘက်ကထွက်ခွာဖို့ဒါဆုံးဖြတ်တဲ့အခါဘာဆိုနာကထွက်ခွာလာတဲ့အချိန်မှာ
လောက်ခလာစာအနေနဲ့ဒါအသက်တင်ကြီးပဲယူရို25သန်းရတယ်ပြီးတော့မှဒါထပ်ပြီးတော့ပေါင်းရွှေ့ထားတဲ့ဒါအပိုစုကြီးငွေပါညာနဲ့တစ်နှစ်ကိုယူရို35သန်းအခွန်အပီးစီဆိုတော့ဒါကလက်ရှိမှာဘာဆိုနာအသင်းကရရှိတဲ့ကစားမတွေထဲမှာအများဆုံးရတဲ့ကစားမဖြစ်လာတယ်ဆိုတော့မက်ဆီအနေနဲ့ဘာဆိုနာအသင်းမှာရခဲ့တုန်းကလာစာမျိုးအတိုင်းပဲဘာဆိုနာအသင်းမှာတပတ်လောက်ခအခွန်အပီးစီယူရို9ပေါင်9သိန်းယူရို9သိန်းရတယ်ပေါင်9သိန်းပြဒါအခုလောလောဆယ်မှာ PSG အသင်းမှာတစ်နှစ်ကိုလောက်ခလာစာယူရို25သိန်း25သန်းအပါဝင်တခြားအပိုခန်းစားခွင့်နဲ့ယူရို35သန်းရှိတယ်ဒါတစ်လကိုယူရို2သန်းကျော်2တန်းကျော်ကနေသူတို့ဘက်ကဒါဘယ်လိုပြောမလဲ3တန်းကျော်နီးပါးရပြီးတော့တစ်ပတ်ကိုပေါင်4သိန်း8တောင်းကအခွန်အပီးစီရတယ်ဆိုတော့အဲ့ဒီဝင်ငွေဟာပဲရစ်စိန့်ဂျာမိန်မှာသူ့ဟာဝင်ငွေအများဆုံးရတဲ့ကစားမှာဖြစ်တယ်ဒီနေရာမှာလက်ရှိ PSG မှာလောက်ခလာစာအများဆုံးရရှိသူကနေမာပဲဖြစ်တယ် PSG မှာနေမာရဲ့လောက်ခလာစာကတစ်ပတ်ကို4သိန်းနဲ့9တောင်းပေါင်เนาะဒါပေမဲ့မက်ဆီကဒါခုနရတဲ့ပတ်စံတွေကနေအခွန်မတိုင်ပြီးပေါက်လိုက်တဲ့အခါမှာတစ်ပတ်ကို6သိန်း6သိန်း5တောင်းရှိပြီးတော့ဒါတစ်နှစ်ကိုယူရို31.5သန်းကနေ35သန်းထိရှိတယ်ဆိုတဲ့စာချုပ်ဖြစ်သွားတယ်ဒါဟာ PSG တမိုင်းတစ်လျှောက်မှာအများဆုံးပေးထားတဲ့ပတ်စံဖြစ်လို့ဒါ PSG အသင်းရဲ့ကစားသမားတွေအားလုံးထဲမှာအများဆုံးဖြစ်လို့သူတို့ရဲ့လက်ရှိလူငယ်ကစားသမားဒါကီလီယန်အမ်ဘပ်ပေရဲ့2ဆနီးပါးရတယ်ဆိုတော့မက်ဆီကိုတိုင်ကအပိုထပ်တိုးလို့ရမယ်တက်တန်းတိုးတစ်နှစ်စာချုပ်ကိုလည်းထည့်သွင်းထားတဲ့အတွက်ဒါ2023ပြီးလို့ရှိရင်ပဲရစ်စိန့်ဂျာမိန်ကမက်ဆီကိုဒါတောက်ထက်တစ်နှစ်ထပ်တိုးလို့ရတဲ့2024ထိတက်တန်းတိုးဖို့ထည့်ထားတယ်ဒီညမှာမက်ဆီဘက်ကဘာဆိုနာအသင်းကထွက်ခွာပြီးတဲ့အချိန်မှာ PSG ကိုပြောင်းဖို့ကြိုးပမ်းပြီးတဲ့အခါ PSG ကသူ့ရဲ့ဘာလွန်ဒေါဆု6ဆုနဲ့အတူEiffel Tower ရဲ့နေချင်းဆိုင်မှာသူတို့ဘက်က announcement လုပ်လိုက်တယ်ဒီနေရာမှာမက်ဆီအနေနဲ့2021ခုနှစ်ရဲ့ဘာလွန်ဒေါလို့ခေါ်တဲ့ရွှေဘောလုံးဆုကိုတေချာပေါက်ရလို့နီးပါးဖြစ်နေတဲ့အချိန်တကယ်လို့များအဲ့ဒါရခဲ့ရင်ပြည့်ပဲရစ်စိန့်ဂျာမိန်တမိုင်းတစ်လျှောက်ပထမဆုံးရွှေဘောလုံးဆုရတဲ့သူဖြစ်ဒါမှတ်တမ်းဝင်လာခဲ့မှာဖြစ်ပြီးတော့ဒါမက်ဆီဘက်ကဘာဆိုနာအသင်းရဲ့အောင်မြူဟာ PSG အတွက်ဖြစ်သွားတယ်ဆိုတော့ဒီအချိန်မှာလီယိုမက်ဆီကိုဒါပဲရစ်PSG ပြည်သက်တွေကအရန်ကိုကြိုဆိုကြတယ်ဟိုတနေ့တည်းကသူတို့ကဒါမသေးကြမရေရပဲနဲ့ဒါလီစိတ်မှလည်းစောင့်နေဒါကွင်းရှိမှလည်းစောင့်နေအခုကျတော့လေလီစိတ်မှဒီနေ့မှလည်းတစ်ချိန်လုံးစောင့်နေပြီးတော့မှတစ်ဖက်မှလည်းဒါစောင့်နေအခု PSG ပြည်သက်ဆိုရင်တိမ်မောင်းများစွာသောပြည်သက်ဟာလမ်းမပေါ်မှာလီယိုနယ်မက်ဆီကိုကြိုဆိုကြတယ်ခါလေကြရင်ဘာဆိုနာအသင်းကဒါအသင်းတာဝန်ရှိသူတွေကမတရားတဲ့ပုံစံကြောင့်ဒါတရားမျှတမှုမရှိလို့ဖြစ်ခဲ့ပေမဲ့ပဲရစ်စိန့်ဂျာမိန်ကသူတို့အသင်းကိုရောက်လာတဲ့ superstar one of the greatest ever player တယောက်ကိုမြဝါထင်ထင်လက်ဝယ်ပိုင်ဆိုင်အားပေးခွင့်ရတဲ့အတွက်ကြောင့်တန်ဖိုးထားပြီးကြိုဆိုခဲ့ကြတာဖြစ်တယ်ဒီနေရာမှာဇလာတန်အီဘရာဟီမိုဗစ်ကတော့ဒါတခုပြောထားတယ်မက်ဆီက PSG ကိုပြောင်းရွှေ့လာတာမဟုတ်ဘူး PSG ကမက်ဆီကိုဝယ်တာမဟုတ်မက်ဆီက PSG ကိုဝယ်တာမက်ဆီဟာ PSG ကျဆယ်ဆမကပုံမကြီးမြတ်သူဆိုပြီးတော့သူကတော့ဝေဖန်လိုက်တယ်အခုလောလောဆယ်မှာကျွန်တော်တို့ကြည့်တဲ့ခါမှာ PSG ကအသစ်ခေါ်ထားတဲ့ကစားသမားတွေမှာဟာကီမီကိုတပတ်လောက်ခပေါင်3,600,000ဂျီနီဗိုင်နယ်တန်ကိုလည်းတပတ်လောက်ခပေါင်3,600,000ပြီးတော့မှဒါလူငယ်ဂိုးသမားဖြစ်တဲ့ဂျန်လူဂျီဒူနာရူမာကိုတပတ်ကိုပေါင်2သိန်းဆာဂျီယိုရာမို့စ်ကိုတပတ်ပေါင်2သိန်းအသီးသီးပေးထားတယ်ဒီနေရာမှာမက်ဆီကအသင်းရဲ့အဓိကကစားသမားတွေထဲမှာအများဆုံးရတဲ့နေမာရဲ့ဒါတပတ်ကိုပေါင်4သိန်း9တောင်းကီလီယန်အမ်ဘပ်ပေရဲ့3သိန်း1တောင်းထက်ပိုများတယ်အထူးသဖြင့်ကီလီယန်အမ်ဘပ်ပေထက်ပိုများပြီးလောက်ခလာစာဟာ6သိန်းခွဲအထိရှိတယ်ဒါဟာဘလုံးလောကမှာလက်ရှိချိန်ဒီအများဆုံးစာချုပ်ထဲမှာပါလို့ပဲရစ်စိန့်ဂျာမိန်ကပေးတဲ့ပတ်စံကအခွန်အပီးစီဖြစ်လို့မက်ဆီဟာဘာဆိုနာမှာထက်ရတာတဲ့ပိုများတယ်လို့တော့ပြောလို့ရတယ်ဘာဆိုနာမှာရတဲ့ပတ်စံကအခွန်ပေးရသေးတယ်ဒီနေရာမှာ PSG ဘက်ကအခွန်အပီးစီပေးထားတဲ့အတွက်ကြောင့်လီယိုမက်ဆီဟာပြင်သစ်လိရဲ့အကောင်းဆုံးကစားမတယောက်ဖြစ်မှတ်တမ်းဝင်တာမကပြင်သစ်လိမှာလည်းဒါတကယ့်ကိုအပြောင်းလဲမှုတွေများစွာနဲ့တွေ့ရတော့မှာပါဆိုတော့ဘာလွန်ဒေါဆုရှင်ကြီးအတွက်ပြင်သစ်လိဘက်ကလည်းတင်းကျပ်ထားတဲ့စီးမြင့်တွေကိုဒါ short ပေးသွားမှာဖြစ်ပြီးတော့ပဲရစ်စိန့်ဂျာမိန်ကိုအများစွာထောက်ကူပြုမဲ့စီကန်တချို့ကိုချမှတ်ပေးသွားမယ်လာလီဂါကိုတိုင်ကမက်ဆီကိုသူထွက်သွားတဲ့ခါမှာသူတို့ရဲ့ပြိုင်ပွဲတန်ဖိုး valuation ကျသွားတဲ့အတွက် share ကျသွားတဲ့အတွက်ကြောင့်ပြန်ခေါ်နိုင်ဖို့လမ်းဖွင့်ပေးခဲ့တယ်ဘာဆိုနာဘက်ကလည်းဒါမက်ဆီထွက်ချင်းမှာပဲဒါကျသွားတဲ့ပုံရိပ်ကျသွားတဲ့ဝင်ငွေတွေကိုပြန်လဲအဖက်ဆင်နိုင်ဖို့ချက်ချင်းကြိုးပမ်းခဲ့ပေမဲ့မက်ဆီကသူ့ရဲ့ဂုဏ်သိက္ခာအရာသူ့ကိုယ်တိုင်ရွေးချယ်ထားပြီးသားဖြစ်တယ်ကလပ်သင်းဘက်ကလိုလားနဲ့ထွက်ခွာခွင့်ပြုထားတဲ့အတွက်ပဲရစ်စိန့်ဂျာမိန်ကိုရွေးလိုက်တာပါPSGသင်းမှာတော့နေမာကနံပါတ်10အတွက်
Tabi Kalangebe me, Basuna, I think Grama Hanga, two Basuna Macra, Grama Boasati, was in Gere, Jonama Tonze, ne, that let we be all, Jonama Tonze, Massiga Wosemaba. So that Massigo, PSG, Nane Sajo, the Neta Doluya Sajo, ne, the board to Nimuya, Apita, Kolgebi now, the major superstar, Leo Messi, PSG, I think go, Tia, win, Piao Shui, Toagebi, Pibare, Tariga, that next say was Asia, Leo Messi, latest at John Pibido, that be that they didn't go yet and ye, lady go, come on, my way out much a bijaba, that come and bijaba, and Alongo, choose the mare, a 0 bone, or yami.